တိတုံညာနစ်ခုဆစ်စင်ရေးကာလတွင်မျိုးခုနှစ်မျိုးမှထုတ်ပြန်ထားတဲ့ညာမထွက်ရအမိန်အပါဝင်ကံသက်ချက်တွေကိုရုပ်သိမ်းလိုက်တယ်လို့တဟမျိုးသားလွမြောက်ရေးတက်မတော့ TNL ကထုတ်ပြန်ပါတယ် တဲ့တုံညာ2ခုစစ်စင်ရေးကာလအတွင်း TNL ကတိမ့်ပိုက်ထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းကမျိုးတွေဖြစ်တဲ့မိုင်းလုံးမိုင်းငော့နမ်တူကိုခိုင်နမ်ခမ်းနမ်ဆန်မန်တုံမျိုးတွေကိုညာ9နိုင်ကြီးကနေမနက်6နိုင်ကြီးညာ7နိုင်ကြီးကနေမနက်4နိုင်ကြီးအထိညာမထွက်ရအမိန့်ထုတ်ပြန်ထားတာပါ လက်ရှိမှာတော့အဲ့ဒီမျိုးတွေမှာလုံခြုံရေးစီမံချက်တွေကိုစနစ်တကျပြင်ဆင်ပေါ်ဆောင်ထားနိုင်ပြီဖြစ်တယ်လို့စီမံအုပ်ချုပ်ရေးလုပ်ငန်းတွေလည်းထိုက်သင့်စွာလဲပတ်နိုင်နေပြီဖြစ်တဲ့အတွက်ထုတ်ပြန်ထားတဲ့ကန့်သတ်ချက်တွေကိုပြန်လည်ရုပ်သိမ်းတာဖြစ်တယ်လို့ TNL ကဆိုပါတယ် ကြားပြင်းပလောင်ပီနယ်လွမျက်ရီတက်ဥ PSLF TNL ဥဆောင်အုတ်ချုံတဲ့မြို့ရွာဒေသတွေမှာတရားဥပဒေစိုးမိုးရေး၊မှုရဲ सेवा တိုက်ဖြတ်ရေး၊ကြားဖြတ်အပအဝင်လမ်းကစားတွေကင်းစင်ရေးဒေသတည်ငြိမ်အေးချမ်းရေးအတွက်မျှတာတဲ့ဥပဒေနဲ့စီမံအုတ်ချုံမှုတွေကိုကျိုးပန်းအကောင့်ထဲပေါင်းနေတယ်လို့ TNL ရဲ့ထုတ်ပြန်ချက်ထဲမှထည့်သွင်းထားပါတယ် TNL အဘက်ကတမ်းတီတာရဲမှာထိုက်တင်တဲ့တိငိန်အေးဂျမ်းမှုနဲ့တရားဥပဒေစိုးမိုးရေးလုပ်ငန်းတွေအုတ်ချွေရန်ရာတွေလဲပက်နေခြင်း၂၀၂၄ခုနှစ်မတ်လ၄ရက်နေ့မှာစစ်ကောင်စီကတမ်းတီတာရဲကမျိုးတချို့ကိုစစ်အုပ်ချုပ်ရေးဂျင်ညာတာဟာဒေသခံလူထုတွေကိုထိလန့်စေဖို့ဆောင်ရွက်လာတာလို့ TNL ကပြောပါတယ်